NUG အစိုးရအမျိုးသမီးလူငယ်နဲ့ကလေးသငယ်ရေအဝန်ကြီးဌာနကဦးစီးပြီးတော့အမျိုးသမီးနဲ့ကလေးသငယ်တွေအပေါ်အကြမ်းဖက်မှုပွားပြရေး16ရက်တာလုံဆောင်မှုဖဲချိုးဖြူကမ်ပိန်းကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပပြုလုပ်ခဲ့ပါတယ်။မောင်တူးတင်ဆက်ထားပါရှင်။ဟုတ်ကဲ့ပါ။နယူးယောက်ခြေဆိုင် Happy Hands of Burma H2B အဖွဲ့လှူရှားမှုတစ်ခုအနေနဲ့တနင်္ဂနွေနေ့ကပူးပေါင်းပါဝင်ပြုလုပ်သွားခဲ့ကြတာပါ။မြမပြီမှာအမျိုးသမီးများနဲ့အမင်းကလေးတငယ်များအပေါ်မှာစစ်တပ်ရဲ့မတရားလိင်အကြမ်းဖက်မှုကိုပပျောက်ရေးပပျောက်နိုင်ရန်အတွက်လိင်အကြမ်းဖက်မှုတွေကိုကဘာကသိအောင်လို့နိုင်ငံတကာရဲ့ awareness ရအောင်ကျမတို့ဒီနေရာမှာလာပြီးတော့ဒီလိုမျိုးဓာတ်ပုံတွေနဲ့အတူလာပြီးတော့တခြားလူမျိုးတွေစိတ်ဝင်စားမှုရှိပြီးတော့သိရှိအောင်လို့ကျမတို့လာရောက်ပြသပါတယ်လေရတော့အမျိုးသမီးများအမျိုးသမီးများအထုကိုပူဇော်ပြုတဲ့အမျိုးသမီးရေးရအညိတ်ထဲကနေပြီးတော့ဒီကောင်းစဉ်လေးနဲ့လိုက်အောင်ရွေးထုတ်ပြီးတော့ကပြဖျော်ပြရခြင်းဖြစ်ပါတယ်ဒီနေရာမှာလာရောက်ပြီးဖျော်ပြရခြင်းရဲ့ရည်ရွယ်ချက်ကလည်းဟဲ့လိုနေရာမျိုးမှာကျမတို့မြန်မာအချင်းချင်းသိဖို့ဆိုတာထက်ကဘာကသိဖို့ဆိုတာကျမတို့အထူးလိုအပ်တာဖြစ်တဲ့အတွက်ဒီမှာနိုင်ငံတကာကနေပြီးတော့လာရောက်စုဝေးပြီးတော့လာရောက်အပန်းဖြစ်နားယူတဲ့နေရာလိုမျိုးမှာကျမတို့ကအချက်ကျကျအဲ့ဒီရာလိုမျိုးမှာကျမတို့ကလာပြလိုက်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ရင်းချင်းမှုတွေကိုစိတ်ဝင်စားလာရတဲ့အပြင်ကိုကျမတို့ကဘာဖြစ်နေလဲဆိုတာကိုသိသွားစေချင်တဲ့ရည်ရွယ်ချက်ကြောင့်ပါရှင့်ဒီလှူရှားမှုကိုနယူးယောက်မြို့ဝါရှင်တန်စကွဲပတ်မှာဒီဇင်ဘာလ၄ရက်နေ့ကပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်။ပြောလို့မရတဲ့ဗဇက်ကိုဒီလိုမျိုးအောက်ထားတဲ့ဥစ္စာနဲ့ပြီးရင်မျက်စိကိုပွဲထားတယ်မျက်လုံးတွေလည်းမမြင်ရအောင်အားလုံးကိုအကြမ်းဖက်ထားတဲ့ဆိုတာကိုဒီကမ်ပိန်းရဲ့အဓိကရည်ရွယ်ချက်ကိုကမ္ဘာကလူတွေသိအောင်လာရောက်ပြသခြင်းဖြစ်ပါတယ်။ကျမတို့ပေါ့နော်အဓိကမြန်မာပြည်မှာဒီစစ်တပ်ကမတရားကိုအမျိုးမျိုးသောဥပဒေတွေနဲ့ကျမတို့ရဲ့မြန်မာပြည်ကိုစီးနေဆုတ်ချေထားပါတယ်ကျမတို့အမျိုးသမီးနဲ့ကလေးငယ်များပေါ့လိင်ကျန်းဖက်မှုတွေကလည်းဒီစစ်တပ်ကမတရားကိုတိုင်းရင်းသားတွေကိုပေါ့နော်အဲ့ဒီမှာတွားရောက်ပြီးတော့တိုင်းရင်းသားနယ်တွေမှာဆိုလို့ရှိရင်စစ်တပ်တွေကလူတွေကအများနဲ့မြန်မာစစ်သားတွေစစ်တပ်တွေကအများနဲ့ဒီလိုမျိုးလိင်ကျန်းဖက်မှုကိုအများနဲ့ပြုလုပ်နေတာအမြန်ဆုံးပျောက်ဖြေချင်ပါတယ်ရှင်အောက်ရမီရဲတော်ပေါ့1999ခုနှစ်ကမ္ဘာ့ကုလသမဂ္ဂထွေထွေညီလာခံဆုံးဖြတ်ချက်အရနိုဝင်ဘာလ25ရက်ကိုနိုင်ငံတကာအမျိုးသမီးများပေါ်အကြမ်းဖက်မှုပပျောက်ရေးနေ့လို့သတ်မှတ်ခဲ့ကြတာပါအခုအခါနိုဝင်ဘာလ25ရက်ကနေဒီဇင်ဘာလ10ရက်အထိ16ရက်ကြာလှုပ်ရှားမှုတွေပြုလုပ်နေကြတာပါခင်ဗျာကျွန်တော်မောင်တူးပါ